ဇန်နဝါရီလ31ရက်နေ့ကစတင်ပြီးမန္တလေးစက်မှုဆောင်ရှိ VV အချိုရီစက်ရုံရှိမှာဆန္ဒဖော်ထုတ်နေတဲ့အလို့သမားတွေကသူတို့ရဲ့တောင်းဆိုချက်တွေကိုရပိုင်းအတွင်းသက်ဆိုင်ရာကဖြည့်ရှင်းလိုက်ရုံမှုမရှိပါကအလို့သမားတပိတ်ကိုအချိန်မြင့်တင်ပြုလုပ်သွားမှာဖြစ်ကြောင်းပြောကြားပါတယ်။အဆိုပါဆန္ဒထုတ်ဖော်နေမှုနဲ့ပတ်သက်ပြီးဖေဖော်ဝါရီလ3ရက်နေ့နံနက်ပိုင်းကစက်ရုံရှိမှာအလို့သမားတွေကသတင်းစာရှင်းလင်းမှုပြုလုပ်ခဲ့ရမှာပြောကြားခဲ့တာဖြစ်ပါတယ်။ပြည်ကြီးတကုံမြို့နယ်စက်မှု1အတွင်းရှိ VV အချိုရီစက်ရုံမှာအလို့သမားများက၎င်းတို့တောင်းဆိုထားတဲ့တောင်းဆိုချက်များကိုစက်ရုံဘက်ကရပိုင်းအတွင်းလိုက်ရုံပေးခြင်းမရှိပါကစက်ရုံကိုတပိတ်မှောက်ခြင်းစက်ရုံမှာထုတ်လုပ်နေတဲ့ကုန်အမှတ်တရစိတ်ပစ္စည်းအချို့ကိုတပိတ်မှောက်ခြင်းအစားရှိတဲ့အလုပ်သမားတပိတ်ကိုအချိန်မြင့်တင်ပြုလုပ်သွားမှာဖြစ်ကသူတို့အပေါ်လိမ်မိုင်းဆိုင်ရာအကြမ်းဖက်မှုပြုလုပ်ခဲ့တဲ့စက်ရုံမှာတာဝန်ရှိသူအချို့ကိုလည်းအမှုဖွင့်တရားစွဲဆိုပြုလုပ်သွားမှာဖြစ်ကြောင်းရှင်းလင်းမှုပြုလုပ်ခဲ့ပါတယ်။လက်ရှိအခြေအနေနဲ့ပတ်သက်ပြီးဆန္ဒပြအလုပ်သမားများအရေးကုညီဆောင်ရွက်ပေးနေတဲ့ကိုတက်နှင်းအောင်ကအခုလိုပြောကြားပါဗျာ။ဒီတပိတ်ကိုရုပ်သိမ်းတာဖြစ်တယ်။ကျွန်တော်တို့လိုချင်တဲ့ပမာဏနှုန်းထားပေါ့နော်။သူတို့ပေးနိုင်တဲ့နှုန်းထားရဲ့ပါစတဲ့ဒီကူလာကိုတက်လာခဲ့ရင်ကိုဒါကျွန်တော်တို့ကရုပ်သိမ်းနေမှာဖြစ်ပါတယ်။ဘာလို့လဲဆိုတော့သူတို့ပေးတဲ့နှုန်းကအရန်တဲပါလေ။လုံတဲ့တနည်းရှိရလုံသမားက2500ပဲပေးမယ်လို့ပြောပါတယ်။အစားလုံသမားတွေဒီကျွန်တော်တို့အစားဆက်ရုံတွေပေါ့နော်။လုံငန်းသူဆက်ရုံတွေမှာနှစ်တိုးချင်းတနည်းကို1000လောက်ပေးပါတယ်။အနည်းဆုံးသူတို့ဆက်ရုံက2500ပဲပေးပါတယ်။ဘူဘီချိုရီဆက်ရုံကဝန်ထမ်းအင်က900ကျော်ရှိပါတယ်။လုပ်ငန်းကြီးတွေမှာပါပါတယ်။ဒါပေမဲ့အလုံသမားကိုပေးတဲ့လားသာက business scale နဲ့ပေးတာဖြစ်ပါတယ်။အော်သူတို့မန်နေဂျာကိုယ်တိုင်လည်းကျွန်တော်ကိုပြောထားပါတယ်ကျွန်မတို့အနေဆုံးလုပ်ခတာကကိုဥပဒေနဲ့ညီပေးထားပါတယ်လို့ပြောတယ်အခြားပါခံစားခွင့်ညီပေးထားတယ်လို့ပြောတဲ့အခါမှာသူတို့ဥပဒေနဲ့ညီပဲဆောင်းမပေးထားတယ်လို့ပြောနိုင်တယ်နောက်တိုင်းဒေသကြီးအစိုးရအဖွဲ့အနေနဲ့အလုပ်သမားတပိတ်မောက်တာတွေကိုအလေးနဲ့ထားပြီးတော့ဖြည့်ရှင်းပေးဖို့လို့နောက်ကျွန်တော်တို့ဟိုမြို့နယ်ပြည်နယ်ဖြန့်ပြေးအဖွဲ့အနေနဲ့ပဲအလုပ်သမားတပိတ်တွေကိုရက်တွေကြအောင်ပေါ့နော်ဟိုပြောရရင်တော့ပြစ်ထားတာမျိုးမလုပ်ခဲနဲ့ဟိုထိထိရောက်ရောက်ညီနိုင်ကြီးကိုအစိုးရအဖွဲ့ဝင်များဖြစ်တဲ့ဝင်ကြီးတွေကဥစားဥစားရှင်းဖို့လို့ဆိုတာမျိုးနဲ့ဒီကတော့ခုနကပဲသွားအောင်မှာဖြစ်ပါတယ်ပြည်ကြီးတကုံမြို့နယ်စက်မှုတက်အတွင်းရှိ VV အချိုရီစက်ရုံမှာအလို့သမားတွေကဇန်နဝါရီလ31ရက်နေ့နနက်9နာရီအချိန်ကစတင်ပြီးအဆိုပါစက်ရုံရှိမှာစက်ရုံဝင်ပေါက်ကိုပိတ်ဆို့ထိုင်ပြီးနောက်အလို့သမားများအခွင့်အရေးရရှိရေးအတွက်စုဝေးတောင်းဆိုမှုတွေပြုလုပ်ခဲ့ကြတာဖြစ်ပါတယ်။ထို့သောစက်ရုံရှိဝင်ပေါက်ကိုပိတ်ဆို့ဆန္ဒထုတ်ဖော်မှုနဲ့ပတ်သက်ပြီးစက်ရုံစီမံမန်နေဂျာဖြစ်သူဦးချန်းအေးကဆန္ဒထုတ်ဖော်နေတဲ့အလို့သမားများအနက်အလို့သမားခေါင်းဆောင်အမျိုးသမီး6ဦးကိုအရေးယူပေးရန်တိုက်တန်းခဲ့ပြီးပြည်ကြီးတကုံမြို့မှရဲစခန်းကပ58မြေဆောင်2018ရာဇဝတ်ကြီးဥပဒေပုံမှန်341ဖြည့်အမှုဖွင့်ထားကြောင်းသိရပါတယ်။အလုပ်သမားတွေနဲ့ညှိနှိုင်းမှုတွေလုပ်နေတယ်လို့ VV အချိုရေးစက်ရုံမှတာဝန်ရှိသူတဦးဖြစ်သူမက်စိန်မင်းမင်းထွန်းကအခုလိုပြောပါတယ်။ဘာလို့မှတော့တက်နိုင်ဆုံးတော့ဟိုဘူဒီလည်းဖြစ်ဖြစ်နေတယ်လေ။အဲ့ကတော့ဘုံတော့ဖြစ်နေပါတယ်။အကောင်းဆုံးကြောင်တော့ဖြစ်နေပါတယ်။ညီနိုင်ဆွေးနွေးညီမှုတွေအရအလုပ်သမားများတောင်းဆိုထားတဲ့အချက်လက်တွေသဘောတူညီမှုရရှိထားပြီးဖြစ်ကနှစ်တိုးချင်းများရရှိရေးအပြင်းအထန်လုပ်သားတွေကို ferry သို့မဟုတ်ခီးစရိတ်စီစဉ်ပေးရေးအချက်နှစ်ချက်ကိုစက်ရုံတာဝန်ရှိသူများနဲ့အလုပ်သမားများအကြားဆက်လက်ညီနိုင်ဆွေးနွေးနေစေဖြစ်ကြောင်းဆန္ဒပြအလုပ်သမားများထံမှသိရပါဗျာ။